အားလုံးပဲမင်္ဂလာရှိတော့နေ့ရက်လေးဖြစ်ပါစေခင်ဗျာကျွန်တော်တို့ရဲ့မင်းတင်ကချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့မင်းတင်ကချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဟိန်းတင်းစောရဲ့တပတ်စာတဲတော်ပင်ဟောဇန်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဆရာကြီးဟိန်းတင်းစောရဲ့ဟောဇန်ကြီးကိုနားမစင်ခင်မှာကျွန်တော်တို့ရဲ့မင်းတင်ကချန်နယ်ကို
channel လေးပဲဖြစ်ပါလေခင်ဗျာဒါကြောင့်မို့ကျွန်တော်တို့ရဲ့ channel လေးကို subscribe လေးလုပ်ပေးခဲ့ကြပါလို့လေးစားစွာပန်ကြလိုက်ပါတယ်အားလုံးတော့ခொနဲ့သားသမီးပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံနိုင်ကြပါစေလို့လည်းဆုမွန်ကောင်းတောင်းလိုက်ပါတယ်ခင်ဗျာကဲဆက်လက်ပြီးတော့ဆရာကြီးဟိန်းနေစောရဲ့ဟောဆရာကြီးကိုဆက်လက်ကြည့်ရှုနားဆင်ပေးသွားကြပါအောင်ခင်ဗျာကဲတေရောကတိတေရောကတိတေရောကတိတနင်္ဂနွေသားသမီးတွေ19ရက်12လ2020နှစ်ကနေပြီးတော့23ရက်12လ2022တိတပတ်တာကာလမှာကြုံတွေ့ရမယ့်ကံကြမ္မာအဆိုးကောင်းများအတွက်ဒုက္ခကြေဝင်တေရောနမိတ်ဖတ်ကြပေးမှာဖြစ်ပါတယ်ပထမဦးဆုံးတနင်္ဂနွေသားသမီးတွေအတွက်ကံကြမ္မာဖတ်ကြပေးမှာဖြစ်ပါတယ်တနင်္ဂနွေသားသမီးတွေအတွက်တေရောချိုးပြီးတော့တေရောက9ချက်ပြန်ချပါမယ်ကောင်းတာမကောင်းတာတော့ပေတင်ဆရာနဲ့မဆိုင်ပါဘူးเนาะနံပါတ်1ကတနင်္ဂနွေသားသမီးတွေရဲ့အလုတ်အကိုင်းအလုတ်အကိုင်းနဲ့ပတ်သက်တဲ့နမိတ်ကဓာလေးချောင်းနမိတ်တနင်္ဂနွေကိုစပါပြီเนาะတနင်္ဂနွေသားသမီးတွေအတွက်ပြောတော့နမိတ်ကဓာလေးလက်ဓာလေးလက်နမိတ်ဆိုတော့လူတယောက်ကဒီမှာပက်လက်ကြီးလန်လက်ဥတွေကြီးသူ့အိမ်မက်တွေအတွက်ထိုင်ပြီးတော့ဆူတောင်းနေတဲ့နမိတ်ဖြစ်ပါတယ်အဲ့တော့တနင်္ဂနွေသားသမီးတွေဟာအလုတ်ကင်နဲ့ပတ်သက်ပြီးတော့အဆင်မပြေဖြစ်တတ်တယ်အလုတ်တွေစိတ်ညစ်ရတတ်တယ်အလုတ်နားရတာမျိုးတွေဖြစ်တတ်တယ်လက်ရှိလုပ်နေတဲ့စီးပွားရေးလုပ်ငန်းတွေအလုတ်ကင်တွေအကြံစီတွေစိတ်ကူးတွေနဲ့ပတ်သက်ပြီးတော့အဆင်မပြေဖြစ်တတ်ပါတယ်ဒါတနင်္ဂနွေသားသမီးတွေရဲ့အလုတ်နဲ့ပတ်သက်တာနောက်နေ့ဆွေမျိုးသားချင်းနဲ့ပတ်သက်ပြီးတော့စိတ်တူနှူးတဲ့တဲ့တော့နမိတ်ကြပါတယ်ပြမမကောင်းပါပဲမိသားစုတွေနဲ့ဆွေမျိုးသားချင်းတွေနဲ့ချစ်ချစ်ငင်ငင်ဖြစ်မယ်အစဉ်တွေဖြစ်မယ်ကံတရာကောင်းမယ်နံပါတ်3ကတော့လူမှုရေးပေါ့နော်ဟုတ်ကဲ့နံပါတ်3ကတော့လူမှုရေးလူမှုရေးကတော့ဘုန်းကြီးကကြတယ်ဘုန်းကြီးဆိုတဲ့နမိတ်ကအေဂျင့်ပါရတဲ့ကံတော်နမိတ်အဲ့တော့တနင်္ဂနွေသားသမီးတွေရဲ့လူမှုရေးအတိုက်အခိုက်တွေကင်းနိုင်တယ်ဘုန်းကြီးဆက်ဆံရေးတွေအဆင်ပြေမယ်လူချစ်လူကင်များမယ်ငွေသေးနဲ့ပတ်သက်တဲ့ကံတော်နမိတ်ကကြတော့တော်တော်အောင်ပွဲနဲ့အတူပြန်လာတဲ့သင်္ကေတနမိတ်ဖြစ်ပါတယ်အောင်မြင်မှုနဲ့အတူပြန်လာတဲ့သင်္ကေတနမိတ်ဖြစ်တဲ့အတွက်ငွေကြေးကိုအကြောင်းပြုပြီးတော့စိတ်ချမ်းသာရခြင်း၊ကံတရာကောင်းခြင်း၊စိတ်ပျော်ရွှင်ရခြင်းကြုံမယ်။အဲတော့တနင်္ဂနွေသားသမီးတွေဟာငွေကံကောင်းတဲ့အချိန်ကာလဖြစ်ပါတယ်။ရစရာပဲဖြစ်ဖြစ်၊ပေးစရာပဲဖြစ်ဖြစ်ငွေစာပွေနေပဲဖြစ်ဖြစ်အောင်မြင်နိုင်တယ်။ဈာမကြီးနဲ့ပတ်သက်တဲ့နမိတ်ကကြတော့ရေခွက်နှစ်ခွက်၊ရေခွက်နှစ်ခွက်ဆိုတာအင်မတန်ကောင်းတဲ့ကံတရာဖြစ်ပါတယ်။အေးချမ်းသာရခြင်းကိုညွှန်ပြပါတယ်။ဒါကြောင့်တနင်္ဂနွေသားသမီးတွေရဲ့ကျန်းမာရေးကံတာအထူးကောင်းမွန်တဲ့အချိန်ကာလဖြစ်ပါတယ်။နောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေ၊သင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေကတော့ infinity infinity ဆိုတာစွမ်းရင်ကိုညွန်ပြတာ။စွမ်းရင်ရှိတယ်။ပညာရေးကိစ္စတွေကြိုးစားသလောက်အရာထင်နိုင်တယ်။ပြည့်စုံမဲ့စာမွေတွေအောင်မြင်မဲ့ကံတာမျိုးရှိတယ်။နောက်အခြေအနေနဲ့ပတ်သက်တဲ့နမိတ်ကကြတော့ဒုက္ခနမိတ်ကြတယ်။ဒုက္ခနမိတ်ဆိုတော့ကောင်းတယ်။ဒါပေမဲ့မြင်းကတ်ကြီးနမိတ်ဖြစ်တဲ့အတွက်တယောက်နဲ့တယောက်ပြောရဆိုရတဲ့ကိစ္စတွေမှာအစီငောမတက်သလိုဖြစ်တတ်တယ်တတိကဖက်အဖြစ်အပျက်တွေကြုံတတ်ပါတယ်အဲ့တော့ကိုချစ်သူဟာကိုချစ်သူကိုကိုစကားပြောအောင်မြင်ဖို့မနေ့ကြိုးစားတတ်တယ်ကိုအိမ်အောင်ပဲကြောင်းကိုမှစကားပြောတာအဆင်မပြေမှုတွေကြုံတွေ့ရတတ်ပါတယ်ဒါတနင်္ဂနွေသားသမီးတွေအခြေအနေပတ်သက်တဲ့တေရောနမိတ်ဖြစ်ပါတယ်နော်ဟုတ်ကဲ့ဒါတနင်္ဂနွေသားသမီးတွေအတွက်ကျွန်တော်တို့အကျိုးပေးတဲ့ကံကောင်းပေးတဲ့အရာကတော့ဟာအနီရောင်နဲ့ညီညွတ်ရောင်နဲ့ကောင်းပါတယ်။နောက်ဒီတို့ဓာတ်တွေကံလမ်းမဲ့တို့ဓာတ်တွေဝါသနာပါတယ်။တနင်္ဂနွေသားသမီးတွေဆိုရင်3စာ၄စုံ၄စာ3စုံစတဲ့နံပါတ်တွေကိုရှာပြီးတော့တို့ပါ။ရသော်ပြည်ချင်းကိုရောမြတ်ကြီးကိုအင်္ဂါနန်းနဲ့ပတ်သက်တဲ့ဘန်းနဲ့အင်္ဂါနန်းနဲ့ပတ်သက်တဲ့အစာအသောက်တွေအပြီးအနံတွေကတ်လူပူတော်ပြီးတော့စုတောင်းပါ။စရေဘန်းတို့ဇော်စိမ့်ဘန်းတို့နောက်တစ်ခုကဇီးတီးတို့ဇီးရောဇီးတီးတို့ဇီးရောတို့စမူစာတို့နော်အဲ့ဒါတွေကတ်လူပူတော်ပြီးတစ်ခုမဟုတ်တစ်ခုပါဗျာအစဉ်ပြေတဲ့ဟာတစ်ခုမဟုတ်တစ်ခုကတ်လူပူတော်ပြီးတော့ဆုတောင်းပါအញ្ញံခိုက်ပြီးပြေပြောပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်အခုတကားဆက်လက်နားဆင်ရမှာကတော့တနင်္လာသားသမီးများအတွက်ဟောဇန်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးတော့တနင်္လာသားသမီးများအတွက်တေရနမိတ်ဖတ်ကြပေးမှာဖြစ်ပါတယ်နော်
Tero chobavi, tero ga, konacha, chavame. Ta tenela dadmi miya dwe, chadare, tero ga, konacha, chapare. Namadiga tenela dadmi miya, aloga, nepatere, tero nmega, do. Chang ko jang nmega, do go jang nmega, imdan kaune, kandaram yop chapare. Sibaye nepatere, kandara, aloga nepatere, kandara, atu kaune. Tara tena dadmi riya, sibaye kaisa. Hello guys, ne bende de gitarı ma, seydan ya kango sivar. Yedi ra macağı ova, yedi ra tadı sivo ova. Hello hello seygura re hello de, yaya dalı ova. Boca amyedin, çondaujin, semyedin, çoğan da pa. Hello ne bende, imdan kango ne namay çıpa. Ya kovan sivar, longanı sabo, longanı de sabo, hello guys ne sabo, sadime çoda ato de gitarı, amyeme kandaramyo sivar. Ne bende gaz, suyumuzajin ne bende de namay kadaro. အာမြင်းကြီးရဲ့မယ်အတိုက်ခံဖြစ်တဲ့နမိတ်ဖြစ်ပါအဲ့တော့ဆွေမျိုးသားချင်းတွေနဲ့ပတ်သက်ပြီးတော့တရားနဲ့တရားအစင်မပြည့်ဖြစ်တတ်တယ်သံဃာများတတ်တယ်နောက်တစ်ခုကအတိုက်ခံနေဖြစ်တတ်တယ်ညင်းရခေါ်လာမျိုးတွေကျောင်းတတ်တယ်ဒီကတော့မအမွေကိစ္စတွေမပြုတ်လို့တင်ပါဘူးဒါပေမဲ့တော့လူမှုရေးပါတနင်္လာသားသမီးတွေရဲ့လူမှုရေးတနင်္လာသားသမီးတွေရဲ့လူမှုရေးမှာကြတော့လေတို့ခုနှစ်ကြောင်းနမိတ် ဘုရားနဲ့ကြောင်းအားအတိုက်ခံနမိတ်ပါပဲအဲမမျော်လင့်မနဲ့လူမှုရေးအတိုက်ခံလေးတွေကျုံတတ်တယ်လူမှုရေးနဲ့ပတ်သက်ပြီးတော့အနှောက်အယှက်လေးတွေကျုံတတ်တယ်အစင်မပြေမှုလေးတွေဖြစ်တတ်ပါတယ်။ဒါငွေကြေးနဲ့ပတ်သက်တဲ့ကံတာတာတဲ့တမောနဲ့တမောဆိုတာလက်နဲ့သမီးကိုခွဲအောင်တဲ့နမိတ်ဖြစ်ပါတယ်။ငွေကြေးကိုအကြောင်းပြုပြီးတော့တနင်္လာသားသမီးတွေကလူလိန်၊လူညက်၊လူကောက်တွေနဲ့ကျုံတတ်ပါ။
တဲ့အတွက်ပတ်စံချီရာတွေမှားရာတွေအာမခံတာတွေအားမျိုးမလုပ်တင်ပါဘူးနောက်တစ်ခုကကျမ်းမာရေးကျမ်းမာရေးနဲ့ပတ်သက်တဲ့ကံတရာတော့ဓာတ်ခွန်လည်းနမိတ်ဖြစ်ပါတယ်ယုတ်ရမမျော်လင့်မဲ့နဲ့စေယုံစေကနေရောင်းရတတ်တယ်မမျော်လင့်မဲ့နဲ့ခွဲစိတ်ကူတာခံရတာမျိုးတွေကြုံရတတ်ပါတယ်ဒါပညာရေးနဲ့ပတ်သက်တဲ့ကိစ္စသင်တန်းနဲ့ပတ်သက်တဲ့ကိစ္စတော့ justice ဆိုတာတရားမျှတခြင်းဆိုတဲ့ပင်ကရနမိတ်ဖြစ်ပါတယ်ဒါကြောင့်တနင်္လာသားသမီးတွေရဲ့ပညာရေးကံတရာကောင်းတဲ့စောင်းဝဲဖြည့်ဆွခြင်းနဲ့ပတ်သက်ပြီးတော့ကံတရာကောင်းတဲ့သင်တန်းကိစ္စအောင်မြင်မဲ့ကံတရားမျိုးရှိတဲ့စောင်းဝဲဖြည့်မဲ့ကိစ္စတွေဆိုရင်စရေချမ်းသာစွာနဲ့ကျိုးစွာအားထုတ်တဲ့အချိန်ကာလဖြစ်ပါတယ်။နောက်တစ်ခုကအခြေအနေတွေနဲ့ပတ်သက်တဲ့ကံကြမ္မာနမိတ်ကကြတော့ကျယ်ပွင့်နမိတ်ပါ။နောက်ကျယ်ပွင့်ကိုလက်ထက်မှာကံထားတဲ့နမိတ်ဖြစ်တဲ့အတွက်အခြေအနေတွေနဲ့ပတ်သက်ပြီးတော့ကံတရာအထူးကောင်းမှုရှိပါတယ်။စိတ်ချမ်းသာပျော်ရွှင်ရဖို့ရှိပါတယ်။အဲ့တော့တင်းနာသားသမီးတွေအတွက်အထူးပြိထားမယ့်ကိစ္စတော့နံပါတ်1ကဆွေမျိုးသားချင်းနဲ့ပတ်သက်တဲ့ကိစ္စဖြစ်ပါတယ်။ဒုတိယအမျိုးလင်းမင်းနဲ့ပါတော့သူကဆွေမျိုးသားချင်းနေနဲ့အစင်မပြေချင်းတွေစကားများရချင်းတွေကြုံရတတ်တယ်။နံပါတ်2တတိထားမယ့်ကိစ္စတော့ငွေချင်းနဲ့ပတ်သက်တဲ့ကိစ္စပါ။ငွေချင်းနဲ့ပတ်သက်ပြီးတော့အစင်မပြေတာကိုဆွလို့ချင်းမဟုတ်ဘူး။ငွေချင်းကိစ္စတွေကိုအကြောင်းပြုပြီးတော့စိတ်ညစ်စရာလေးတွေဖြစ်တတ်တယ်။ရစရာရှိတာလေးတွေမရသလိုဖြစ်တတ်တယ်။သင်တော့ကြံ့ကြံမှုတွေကြုံတွေ့ရတတ်တယ်အဲ့ဒါလေးတွေတော့သတိထားပြင်ပါအဲ့တော့ဒင်းသာသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရာကတော့တို့အစိမ်းရောင်နဲ့အဖြူရောင်နဲ့ကောင်းပါအစိမ်းရောင်ကောင်းတယ်အဖြူရောင်ကောင်းတယ်တော့ဒီလိုတာတွေကံနာမဲ့တို့တာတွေဝါသနာပါတဲ့မိတ်ဆွေတွေ၄စာနှစ်စုံတို့နှစ်စာ၄စုံတို့စတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါရသပြခြင်းကိုတော့အများကြီးရောဘောတော်ဥဏ္ဏနဲ့ပတ်သက်တဲ့ပန်းဘောတော်ဥဏ္ဏနဲ့ပတ်သက်တဲ့အစာအသောက်တွေဘောတော်ဥဏ္ဏပန်းဆိုရင်ရွက်လပန်းတွေပါတယ်ရပါတယ်နော်အစားတော့ဆိုရင်လက်ဖက်တုပ်တို့လက်ဖက်ရည်တို့နော်ရင်းရဲကျန်းတို့စတဲ့လာမုံတို့အဲ့ဒါတွေတစ်ခုမဟုတ်တစ်ခုပေါ့နော်ဘောတော်ဥဏ္ဏနဲ့ပတ်သက်တဲ့အစားတော့အပြီးဉဏ်တွေပေါ့နော်လိန်မော်ပြီးရပါတယ်တစ်ခုမဟုတ်တစ်ခုညစွာပြောခြင်းကိုတော်မြတ်ကြီးကိုတတ်လူဘူးတော်ပြီးတော့ဆုတောင်းမှာအញ្ញံခိုက်တွေပြည့်ပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားပြီမှာဖြစ်ပါတယ်နော်အခုတကားဆလနာစီယံမှာကတော့အင်္ဂါသားမိများတို့ဟောစဉ်ကြီးပဲဖြစ်ပါလေခမညာဆက်လက်ပြီးနားဆင်ပြီးသွားကြပါအောင်ခမညာဒါကြောင့်ဆက်လက်ပြီးတော့အင်္ဂါသားမိများတို့တဲတော်နမိတ်ဆက်လက်ပြီးတော့ဖတ်ကြပေးမှာဖြစ်ပါတယ်အင်္ဂါသားမိတွေအားလုံးတို့တဲတော်ကတ်ချိုးပါတယ်ပြီးရင်တဲတော်ကတ်ကို9ချက်ချပါမယ်ကံကောင်းခြင်းနေကံဆိုးခြင်းနေအစင်ပြေတာတွေမပြေတာတွေပြေရင်ဆရာနဲ့မဆိုင်ပါအောင်เนาะကြာလာတဲ့တဲတော်နမိတ်ကိုကျွန်တော်ကပြေရင်ဆရာတယောက်ဖြစ်
නමයි පජාපිරා ဖြစ်ပါ တယ် တေရောကက 9 ချက် ඡාපි သွားပြီ ဒါ အင်္ဂါသာသမီးတွေရဲ့ ကံကြမ္မာ ဖြစ်ပါ တယ် အဲ့တော့ အင်္ဂါသာသမီးတွေရဲ့ အလုံးနဲ့ပတ်သက်ရင်တော့ ဒုတ်ရှိချောင်း ကလေး သင်္ကြန် နမိတ် ပါ ဒုတ်ရှိချောင်း ကောင်းငင်ရနေပြီးတော့ ပြန်တန်းတဲ့ နမိတ် အောင်မြင်တဲ့ ကံကြမ္မာ မျိုးကို ညွှန်ပြတာပေါ့ အောင်မြင်တဲ့ ကံကြမ္မာ မျိုးကို ညွှန်ပြတာ ဖြစ်တဲ့အတွက် ကျွန်တော်တို့ အင်္ဂါသာသမီးတွေရဲ့အလောက်ကံနဲ့ပတ်သက်ပြီးတော့သတင်းကောင်းကြရခြင်းတွေကြုံမယ်ရဝေးခီးတွေနိုင်ငံသားနဲ့ပတ်သက်ပြီးတော့ခီးတွေအကျိုးပေးခြင်းကံကောင်းခြင်းအောင်မြင်ခြင်းတွေဖြစ်တတ်တယ်အလုံးမရသေးရင်အလောက်ကလွယ်လွယ်ကူကူရတတ်တဲ့အချိန်ကာလဖြစ်ပါတယ်ကိုယ်ပိုင်စီးပွားရေးလုပ်ငန်းတွေစတင်ရတတ်တဲ့လုပ်ငန်းတွေအောင်မြင်မဲ့ကံကြမ္မာမျိုးရှိတယ်နောက်ဆွေမျိုးသားချင်းနဲ့ပတ်သက
ေပါခြင်းနေနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာပျော်ရွှင်ရတတ်ပါဘူး။လူမှုရေးနဲ့ပတ်သက်ပြီးတော့အင်္ဂါသားသမီးတွေဟာအတိုက်အခိုက်တွေမရှိနိုင်ပါဘူး။အနောက်ချက်တွေမရှိဘူး။အဲ့တော့အမတို့အမေတို့အတော်တို့မိခင်တို့စတဲ့သူတွေရဲ့အကူအညီပံ့ပိုးပေးမှုကိုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ငွေကြေးနဲ့ပတ်သက်တဲ့ကံကြမ္မာနမိတ်ကကြတော့အတိတ်ကာလကမှဆုံးရှုံးနှင်းမြုပ်မှုတွေများပေမဲ့အနာဂတ်ကာလမှာငွေကြေးနဲ့ပတ်သက်ပြီးတော့ကံတာတာအထူးကောင်းမွန်လာဖို့ရှိပါတယ်။ငွေကြေးနဲ့ပတ်သက်ရင်ကံတာတာကောင်းမယ်အဆင်ပြေမယ်စိတ်ချမ်းသာ။နောက်တစ်ခုကကျွန်တော်တို့ကျမ်းမာရေးကတော့ခွဲပလားတွေကနေပြီးတော့ရေတွေဖြာကြတဲ့နမိတ်အဲ့တော့အစိုးအညံ့ခိုင်မရှိဘူး။ဆက်ဆက်ပြီးတော့ကျမ်းမာရေးကံတာတာကောင်းမှုရှိတယ်။နောက်တစ်ခုကပညာရေးနဲ့ပတ်သက်တဲ့ဂီတာ၊ပြင်နာနဲ့ပတ်သက်တဲ့ဂီတာတွေမှာကတော့နှလုံးသားမှာဓာတ်ဆိုင်တဲ့နမိတ်ဖြစ်တယ်။အဲ့တော့အင်္ဂါသားသမီးတွေဟာပညာရေးကိစ္စနဲ့နှလုံးသားရေးဟာပတ်သက်တဲ့ကိစ္စတွေကြောင့်အနှောက်အယှက်တွေဝင်တတ်တယ်။နောက်ပြင်နာတက်ဖို့ကိစ္စတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အနှောက်အယှက်တွေဒီကြုံရတတ်ပါလေ။နောက်အခြေအနေတွေနဲ့ပတ်သက်တဲ့နမိတ်မှာကတော့ဒုက္ခတဲ့နမိတ်ကြပါလေ။ဒုက္ခတဲ့နမိတ်ဒုက္ခတဲ့နမိတ်ကသူများကိစ္စတွေကိုလိုက်လုပ်ပြီးနေတဲ့ကိုရီးယားအခြေအနေတွေကိုရီးယားအိမ်ဆောင်ရေးတွေမှာအဆင်မပြေဖြစ်တတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့ဒါကတော့ကျွန်တော်အင်္ဂါသားသမီးတွေတပတ်တာကာလမှာတွေ့ကြရမယ်ကံကြမ္မာတွေအတွက်တဲတော်နမိတ်ဖတ်ကြားပေးခဲ့တာဖြစ်ပါတယ်။အဓိကကကျွန်တော်တို့အင်္ဂါသားသမီးတွေအထူးပြုဆရာမယ့်ကိစ္စတော့နံပါတ်၁ကတင်နာရေးကိစ္စတင်နန်းကိစ္စဖြစ်ပါတယ်။အဲ့ဒီတင်နာရေးနဲ့ပတ်သက်တဲ့ကိစ္စတင်နန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာနှလုံးသားရေးရတာအခြေရေးကိစ္စတွေအိမ်တော်ရေးကိစ္စတွေကိုအကြောင်းပြုပြီးတော့ပြင်းထန်ကိစ္စတွေမှာတောင်းနေကြံ့ကြာမှုတွေကြုံရတတ်ပါတယ်။နောက်တစ်ခုကကိုယ့်ရဲ့အခြေရေးအိမ်တော်ရေးတွေမှာမိသားစုကိစ္စတွေကိုလိုက်ပြီးလှုပ်ပေးနေတဲ့လှုပ်ပေးနေရတဲ့အတွက်အဆင်မပြေဖြစ်တတ်တယ်။သူများဒုက္ခတွေကြောင့်ကိုယ့်ရဲ့ပါရတဲ့အခြေရေးအိမ်တော်ရေးတွေမှာအဆင်မပြေဖြစ်တတ်ပါတယ်။အဲ့ဒါလေးတွေတော့သတိထားပါနော်။အင်္ဂါသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းပြည့်တဲ့အရာကတော့အဝါရောင်နဲ့နှီးညိုရောင်နဲ့ကောင်းပါတယ်။အဝါရောင်ကောင်းတယ်နီညိုရောင်ကောင်းတယ်နောက်ထီတို့ရာတွေတန်တမ်းမဲ့တို့ရာတွေဝါသနာပါတယ်မိတ်ဆွေတွေတို့၅ဆ၃ဆ၃ဆ၅ဆစတဲ့နံပါတ်တွေရှာပြီးတော့ထုတ်ပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုကြာသာပတိနံနဲ့ပတ်သက်တဲ့ဗန်းမေမျိုးဗန်းနောက်တစ်ခုကအစားတောက်ဆိုရင်ပေါက်စီတို့နော်မုတ်ဖက်ထုတ်တို့တစ်ခုမဟုတ်တစ်ခုပါနော်ကြာသာပတိနံလို့သာမှတ်ထားလိုက်ဒီကတော့ကျွန်တော်တို့ဟိုအလှူဒါနအလှူဒါနကတော့ကျွန်တော်ကြာသာပတိနံနဲ့ပတ်သက်တဲ့အစားအသောက်တွေပန်းတွေကတ်လူပူတော်ပြီးတော့ဆူတောင်းမှာအင်္ဂါသားသမီးတွေကြုံတွေ့ရတဲ့မကောင်းတဲ့ကံတရာအညာခိုက်တွေပြေကျော့ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားပြီမှာဖြစ်ပါတယ်အခုတစားဆက်လက်နားဆင်ရမှာကတော့ပုဒ်ထူသားလေးမြတ်တဲ့ဟောဆန်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပေးသွားကြအောင်ခင်ဗျာလက်ရဲဆက်လက်ပြီးတော့ဗုဒ္ဓဟူသာပတိများအတွက်တေရောနမိတ်ဖတ်ကြားပေးမှာဖြစ်ပါတယ်နော်ဗုဒ္ဓဟူသာပတိမိတ်ဆွေတွေအတွက်တေရောချိုးပါပြီပြီးရင်တော့တေရောက9ချက်ချပါမယ်ဒါဗုဒ္ဓဟူသာပတိရဲ့ကံတရားဖြစ်ပါတယ်ပါလေကြမလဲဘုရားသခင်ရဲ့အလောကံနဲ့ပတ်သက်ရင်ဟာမေစရနမိတ်ကြတယ်ဟာမေစရနမိတ်ကကြတော့ယတိကပေါ့နော်ယတိကမိအိမ်ကိုခြင်တာလဲကံကြမ္မာနမိတ်ဖြစ်ပါတယ်ဒါကြောင့်အလင်းအောင်ရတာပေါ့ယတိကခီးလဲ့လဲ့ခြင်းနဲ့ပတ်သက်ဒါကြောင့်ဘုရားသခင်ရဲ့အလောနဲ့ပတ်သက်ပြီးတော့ကံတာတာအထူးကောင်းတယ်အလောမရှိသေးတဲ့လူအလောရတတ်တယ်နိုင်ငံခီးတွေပြည်ပခီးတွေသွားဖို့တော့ဝန်ထမ်းတွေဌာနပြောင်းဖို့ရွှေဖို့နေရာဌာနပြောင်းဖို့
ကျောသားအထုတ်နေတဲ့ဘုရုသာသမီးတွေအတွက်အထူးကံကောင်းခြင်းအောင်မြင်ခြင်းဖြစ်ပါလေ။နောက်ကိုယ်ပိုင်ကြည့်ပါလေလို့နေတဲ့လူတွေငွေကြေးရင်းနှီးမြှုပ်နှံမှုဘယ်ကျောသားအထုတ်နေတဲ့ဘုရုသာသမီးတွေဆိုရင်အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါလေ။ဒါပေမဲ့ကဆွေမျိုးသားချင်းနဲ့ပတ်သက်တဲ့နမိတ်ကကြတော့ဒဖူးတဲ့ဒဖူးဆိုအယူကပ်ဖြစ်ပါလေ။အယူဆိုတော့စိတ်မောလူမောပြရတတ်တဲ့စ
ခင်ချင်း လူချစ်လူခင် များချင်း ကြုံရတတ်ပါတယ် ငွေချင်းနဲ့ ပတ်သက်တဲ့ နိမိတ်ကကြတော့ အောင်ပွဲနဲ့အတူ ပြန်လာတဲ့ သင်္ကြန်နိမိတ်ဖြစ်ပါတယ် ဒါကြောင့် ဘောရူသာသမီးတွေရဲ့ ငွေကံဆိုရင်တော့ ကောင်းတယ် လို့ပြောမှဖြစ်ပါတယ် ငွေချေးကံသာတာ ကောင်းတယ် ငွေရှာလို့ရမယ် ငွေချေးတွေ ပြည်ပင်တော့က ရောက်နေတဲ့ ဘောရူသာသမီးတွေ ဆိုရင် စိတ်မပူနဲ့ စိတ်မညစ်နဲ့ ပေတော်ဘဝ အဆင်ပြေကိန်း ရှိပါတယ် နောက် ကျမ်းမာရေး ကျမ်းမာရေးက ရေကွက် နှစ်ကွက် ကောင်းသောအပြောင်းလဲ ဖြစ်မယ် တယ်လူမျိုးဘာဖြစ်နေလဲရောဂါတွေတွေကျမ်းမာရေးတွေပြန်ကောင်းလာတာမျိုးတွေဖြစ်တတ်ပါတယ်။ပြောင်းဝင်ဆရာမတွေအစေးအောင်သေးကန်းတွေလက်လျှော့နေတဲ့ဈာတွေကကျမ်းမာရေးအတွက်ပြန်ပြီးတော့ကောင်းမွန်လာတတ်ပါတယ်။အပြောင်းလဲလေးတစ်ခုလုပ်ပါ။အနည်းဆုံးတော့အိပ်ယာလေးပြောင်းပြီးတော့အိပ်ပါ။ကျမ်းမာရေးပြီးပြီးသားသားကောင်းပါပါလိမ့်။နောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စ၊သင်တန်းနဲ့ပတ်သက်တဲ
ောင်မြင်မှုရတဲ့မှာနောက်တစ်ခုကအခြေအနေနဲ့ပတ်သက်တဲ့နမိတ်ကကြတော့ဓာတ်နဲ့လက်နမိတ်မျက်လုံးကိုပိတ်ထားတဲ့နမိတ်ဒါကြတော့ဘာမှဆက်လို့လို့မရတဲ့အခြေအနေမျိုးကြုံရတတ်ပါအခြေအနေတွေစိတ်ငြိရတတ်တယ်အိမ်တော်ရင်းနဲ့ပတ်သက်ပြီးတော့စိတ်ငြိရတတ်ကိုရွေးချယ်ထားတဲ့လူကိုဆက်ပြီးတော့ရွေးချယ်ဖို့အတွက်ခွန်အားမရှိသလိုမျိုးဖြစ်တတ်ပါချစ်သူရဲ့တစ္ဆာပေါင်းခြင်းကိုခံရတတ်ပါချစ်သူရဲ့စွန့်ပြစ်ခြင်းကိုခံရတတ်တယ်အိမ်တော်ငယ်လေးဆိုရင်လည်းအိမ်တော်ရဲ့အနောက်ချက်တွေပေါ်တတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်ဒါဗုဒ္ဓဘာသာတွေကြုံတွေ့ရမယ်တပတ်တာကာလရဲ့ကံကြမ္မာနမိတ်ကိုကဲတော်နမိတ်ဖတ်ကြားပေးကြတာဖြစ်ပါတယ်အဲ့တော့ဗုဒ္ဓဘာသာတွေတွေအကျိုးပေးတယ်ကံကောင်းတဲ့အယောင်ကတော့အပြာယောင်နဲ့အစိမ်းယောင်နဲ့ကောင်းပါတယ်နောက်ဒီလိုသာဒီဝါသနာပါတဲ့မိတ်ဆွေတွေ6စ4စုံတို့4စ6စုံတို့စတဲ့နံပါတ်တွေကိုရှာပြီးတော့တို့ပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုတောက်ကြနံနဲ့ပတ်သက်တဲ့ပန်းသောတာနာနဲ့ပတ်သက်တဲ့အစာအသောက်တွေကတ်လူပြီးတော့လူတန်းဆူတောင်းမယ်ဆိုရင်တော့တန်တမာကောင်းတွေရရှိစေမှာဖြစ်ပါတယ်။သောတာနာပန်းဒီတပြေပန်းဖြစ်ပါတယ်။ပိတိချောင်မျိုးလူလို့ရပါတယ်။ပိတော်ပြီးတွေပါလေလူလို့ရပါတယ်။သာသနာအလံတွေပါလေလူလို့ရပါတယ်နော်။